13500 ချီမြင့်မဲ့စက်1000နဲ့ထီလက်မှတ်တွေစတင်ရောင်းချနေပြီဖြစ်ပြီးစက်9000နဲ့ထီလက်မှတ်စတင်ရောင်းချခဲ့တဲ့ချိန်ကလောက်ထီကန်ဆယ်မဲ့သူတွေကြားစိတ်ဝင်စားမှုလျော့နည်းနေရလို့29နဲ့လမ်းမှာရှိတဲ့ထီဆိုင်တွေကနေသိရပါတယ်။ ဇက်1000နဲ့ထီလက်မှတ်တွေကိုဖေဖော်ဝါရီလ1ရက်နေ့ကစတင်ရောင်းချနေတာဖြစ်ပြီးလက်ရှိချိန်မှာလက်ကားယူတဲ့ထီကိုယ်စားလှယ်တွေဒါဝယ်ယူမှုရှိနေပြီးလက်လီထီကန်ဆန်းသူတွေကြားစိတ်ဝင်စားမှုလျော့နည်းနေတာဖြစ်ပါတယ်။ဇက်3000ရောင်းချိန်မြင့်မဲ့1000ကျက်တန်အောင်ပါလီထီလက်မှတ်တွေကို1000ကျက်နဲ့ရန်ကုန်မြို့မှာရှိတဲ့ထီဆိုင်တွေမှာရောင်းချနေတာဖြစ်ပြီးထီဆိုင်အချို့ကတော့ကန်ဆန်းမဲ့ပေး
စုကရီထီဆိုင်မှာ business unit manager မတ်သိမ့်သိမ့်ထုံးကအခုလိုပြောပါတယ်တူထောင်နန်ထီကဒီ KYD ရဲ့နေရာနေအလိုစရောင်းမိပေါ့နော်ဘလိုရောင်းချနေလဲဆိုတော့အခုဆိုရင်ဒါဒီ28လမ်းထဲမှာတို့ပြီးွားလို့ရှိရင်လည်းတိုင်းနယ်ပြည်နယ်တည်တည်မှာရှိရကိုယ်စားလှယ်တွေဆိုရင်လေအခုအာလူရှင်တော်တွေနဲ့တို့အေဒင်ချိုဆွေတို့အဲ့လိုမျိုးတွေနဲ့မျိုးစုံတို့ဆိုင်နေမှာပေါ့အာဒီထောင်နန်ကိုပို့ပြီးတော့ဒီလိုသူတွေစိတ်ဝင်စားအောင်အဲ့ပွဲလေးလုပ်ပြီးတော့အဲ့လိုရောင်းချနေရပေါ့နော်ဒါမျိုးရကိုယ်စားလှယ်တွေတော်တော်များများပေါ့အမြင့်ဆုံးစုက3000ကျွဲအမြင့်ဆုံးစုအချိန်မြန်မာပေါ့နော်အာပြီးလို့ရှိရင်အခုကတထောင်နန်နဲ့တော့900နန်နဲ့900နန်3000ကျန်သုံးလကျန်သေးရဆိုဒီဟို February match April ပေါ့เนาะ900သုံးလကျန်တယ်900တိတ်တောင်ပြီးလို့ရှင်ထောင်နာ1000ကျွဲပေါ့အစုစုပေါင်းဆိုရင်ဒါ2000ကျွဲပေါ့เนาะအဲ့လိုမျိုးအစုကြီးရှိတယ်ပေါင်းပြောနဲ့3000ကျွဲဒါဆိုရင်လည်းအဲ3000ကျွဲဆိုရင်လက်ရှိကပို့ပြီးတော့ပေါ့เนาะ900တော့ထောင်နာရောပို့ပြီးတော့အားပေးလို့ရအောင်ဆိုရင်မိုးရံနေနေက product အစ်စ်တွေအဲ့လိုထုတ်ပေးထားတာရှိရဲအဲ့နှစ်ခုပေါင်းပြီးတော့3000ကျွဲဆိုပြီးတော့ဥဆိုရွှေမွန်ရည်ရွှေထူးထူးတွေနဲ့အဲ့လိုရောရှိရဲရိုက်ပြီးတော့ဒီ1000ကျွဲကိုဟိုအဲ့လိုမျိုးကြော်ညာပေးထားတာရဲအဲ့လိုမျိုးတွေလည်းရှိပါတယ်ဟုတ်1000ကျွဲကိုလည်းအားပေးလို့ရပါတယ်ဟုတ်ကဲ့မိုးရံနေနေဆိုရင်တော့ထောင်နာအခုပုံမှန်ဆိုရင်ကတရက်နှစ်ဆိုရင်တော်တော်များများဆိုင်နေတော့မဖွင့်ကြအောင်လေဆိုင်နေတော့ပိတ်ကြတာပေါ့နော်ဒါပေမဲ့အခုဆိုရင်တရက်နှစ်ဆိုတာနဲ့တိုင်းငံလုံးမှာရှိရဲမိုးရံထီဆိုင်တွေအကုန်လုံးဖွင့်နေပြီးတော့လို့ရှိရင်လက်ရှိကအဲဟိုကဘာလဲသူ့အနေနဲ့ရရလိုက်တော့ရောင်းချနေရတာကိုတွေ့ရတာပေါ့နော်ဟိုဒီဒီကျန်တဲ့အထက်မြန်မာပြည်ရောပြီးလို့ရှိရင်ဒီဘက်ရန်ကုန်ဘက်တွေရောတော့တော်တော်လေးကိုလည်းရှိရလက်လီနေနဲ့လည်းရောင်းကောင်းတာကိုတွေ့ရတယ်ပေါ့နော်လက်ကားဝယ်ယူတဲ့ကိုယ်တည်းတွေလည်းအဲသူတို့ဈေးထောက်ဈေးနှုန်းကလည်းဒီကအရန်သက်သာတယ်တထောင်အောက်ဖြစ်တယ်လေဈေးနှုန်းကတထောင်အောက်ဖြစ်တော့သူတို့ကလည်းအဲတော်တော်လေးကိုဟိုလာပြီးတော့ဝယ်ကြတာတွေ့ရတယ်ပေါ့နော်ဟုတ်အားပေးကြတာတွေ့ရတယ်ပေါ့ဟုတ်ကဲ့ပါဟုတ်ကဲ့ပါ900နန်က3000ကအမလေးရုံးကောင်ကထုတ်ပေးထား3000ကထုတ်ပေးထားတာပေါ့နော်အဲ့ဒါကြောင့်မို့အဲ3000ဆိုလို့မှ900နန်ဒီမှာရောင်းချပေးနေပါတယ်ဟုတ်ကဲ့ပါအပြောင်းလဲဖြစ်တဲ့အတွက်လူတိုင်းကဒီထောင်နန်ဒီဆရာလေးကိုမှမထိုးရရင်ဆိုတဲ့စိတ်မျိုးရှိကြတာပေါ့နော်အဲ့ဒါကြောင့်ထောင်နန်တော့တေချာပေါ့ရောင်းရမှာပဲလေဟုတ်ဒါပေမဲ့900နန်ကလည်းသူ့ရဲ့အရင်ဟိုဘယ်လိုပြောမလဲဆိုတော့သူ့ရဲ့အသိ1000ဆိုတဲ့အဲစုကြီးအမြင့်ဆုံးစုကကြီးရယ်လေအဲအဲ့အချိန်လေးနဲ့900နန်လည်းဆက်ရောင်းရပြီပါပဲဟုတ်အမြင့်ဆုံးစု73500ချိမြင့်မဲ့1000ကျပ်တန်းအောက်မလေးထီလက်မှတ်တွေကို2019ဖေဖော်ဝါရီလ1ရက်နေ့မှာစတင်ရောင်းချမယ်လို့ပြည်ရင်းအခွန်များဦးစီးဌာနအောက်ပါလေသိန်းစုဌာနခွဲကသတင်းထုတ်ပြန်ခဲ့တာဖြစ်ပြီးကျပ်900တန်းထီတွေကိုလည်းဆက်လက်ရောင်းချမှာဖြစ်တယ်လို့သိရပါတယ်ကျပ်သိန်း1000ချိမြင့်နဲ့900ကျပ်တန်းအောင်ပါလီထီလက်မှတ်တွေကိုတော့2019ခုနှစ်မတ်လ1ရက်နေ့ကစတင်ရောင်းချခဲ့ပြီးဈေးကွက်အတွင်းမှာ900ကျပ်ထက်ပိုမိုရောင်းချမှုတွေရှိခဲ့တာကြောင့်ထီကန်ဆန်းသူတွေအကြောင်းမှာဝေဖန်မှုတွေရှိခဲ့ပါတယ်